အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ကကြတော့ငွေဝင်ရေတရားလေးတစ်ခုကိုကျွန်တော်မျှဝေပေးစရာလေးရှိလို့ပါဒါအင်တာနက်အရေးကြီးပါတယ်ပြီးလူတိုင်းအတွက်လဲဒါအသုံးဝင်မဲ့ထင်လို့ရေတရားလေးတစ်ခုကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာဒါအခုကတော့ငွေဝင်ရေတရားလေးအသစ်ဖြစ်ပါတယ်ခင်ဗျာဒီနေ့ဒီ live ကိုကြည့်တဲ့သူတွေပဲရမယ်ရေတရားလေးပါခင်ဗျာမင်္ဂလာပါခင်ဗျာဒီနေ့ရေတရားလုပ်ဖို့အတွက်ကကျွန်တော်တို့လက်ဖက်လေးအနည်းငယ်လောက်တို့တယ်ကျွန်တော်လက်ဖက်ပေါ့နော်လက်ဖက်ကကျွန်တော်စီရီပါစိတ်ထားတာမျိုးဖြစ်လို့တော့အဆင်မပြေဘူးလက်ဖက်ကကျွန်တော်လက်ဖက်အသားလေးပေါ့နော်လက်ဖက်အသားလို့ပဲပြောမလားလက်ဖက်အစိမ်းလို့ပဲပြောမလားအဲ့လိုမျိုးလက်ဖက်အစိမ်းလက်ဖက်အသားလေးအဲ့လိုမျိုးတွေတော့ပါတယ်ခင်ဗျာကျွန်တော်လက်ဖက်အသားလေးရပြီဆိုလို့ရှိရင်ကျွန်တော်ရေတရားလေးအစလုပ်လို့ရပြီဒီရေတရားလေးဒါတော်တော်လေးတွေကောင်းတဲ့ရေတရားကဲဟုတ်ဆိုတော့ကျွန်တော်ရဲ့ live လေးကိုဒါ like and share လေးလုပ်ထားပေးပါခင်ဗျာတစ်ချက် like and share follow လုပ်ထားပေးပါခင်ဗျာမင်္ဂလာပါခင်ဗျာနောက်တစ်ခုလိုအပ်ပါကျွန်တော်ပကံလိုအပ်တယ်ပေါ့နော်ပကံလိုအပ်ပါတယ်ခင်ဗျာပကံမှာကကျွန်တော်စာလေးရေးပေးရပါပေါ့နော်စာလေးရေးပေးရအောင်ရေတရားလေးမပြောခင်ကျွန်တော်မေးခွန်းလေးတစ်ခုနဲ့ဒီ live လေးကိုအစပြုချင်ပါတယ်ခင်ဗျာကျွန်တော်တို့လွန်ခဲ့တဲ့အတိတ်တုန်းကကျွန်တော်ရေတရားလေးတင်ထားတာရှိတယ်ဒီ9လပိုင်းနဲ့ပတ်သက်လို့ရောကျွန်တော်ရေတရားလေးတွေတင်ထားတာရှိတယ်ခင်ဗျာကျွန်တော်တို့နံပါတ်1ရေတရားကကျတော့ကျွန်တော်တို့လိမ္မော်ရည်နဲ့ကျွန်တော်ကြက်ဥရေတရားဒီရေတရားလေးရှိလိမ့်မယ်ပြီးတော့ cookie ရေတရားပေါ့နော် cookie လေးနဲ့လောက်ရတဲ့ရေတရားအော် cookie ရေတရားကတော့ကျွန်တော်လွန်ခဲ့တဲ့လပါနံပါတ်1ကတော့ကျွန်တော်လိမ္မော်ရည်ရေတရားပေါ့နော်လိမ္မော်ရည်ရေတရားတင်ထားတာရှိတယ်ဆိုတော့9လပိုင်းအတွက်ငွေဝင်ရေတရားကလိမ္မော်ရည်ရေတရားအဲ့ရေတရားကိုဒါမိတ်ဆွေတို့အဆင်ပြေရတာဒါလေးကိုတစ်ချက် comment လေးထဲမှာရေးပေးပါဦးခင်ဗျာပြီးတော့ဒုတိယရေတရားကကျွန်တော်ဒီ9လပိုင်းထဲမှာက coffee နဲ့ကျွန်တော်စာအုပ်လေးနဲ့လုပ်ရတဲ့ရေတရားအဲ့ရေတရားအနေနဲ့ရောမိတ်ဆွေတို့အဆင်ပြေရတာ comment လေးထဲမှာအရှင်ဆုံးလေးရေးပေးပါဦးခင်ဗျာပေါ့နော်နံပါတ်1 9လပိုင်းထဲမှာလောက်ကိုလုပ်ရမယ့်ရေတရားရှိရင်နော်နံပါတ်1ကကျတော့ကျွန်တော်လိမ္မော်ရည်နဲ့ကြက်ဥနဲ့ရေတရားဒါက9လပိုင်းတစ်လလုံးအတွက်ငွေဝင်စေဖို့အတွက်ရေတရားနံပါတ်2ကကျတော့ coffee နဲ့ကျွန်တော်စာအုပ်လေးနဲ့ဒါလုပ်ရတဲ့ရေတရားကျွန်တော် coffee ရေတရားလို့ပဲပြောလိုက်မယ် coffee ရေတရားအဲ့ရေတရားကနံပါတ်1အဲ့ရေတရားတစ်ခုဒါလုံးဝလုပ်ရအောင်လောက်ကိုလုပ်ရမယ်ဒီ9လပိုင်းထဲမှာလောက်ကိုလုပ်တဲ့ရေတရားဖြစ်တယ်အခုကျွန်တော်ဒီနေ့ညပြောပြမယ်ရေတရားကလည်းဒါနံပါတ်3အဲ့ဒါကျွန်တော်လောက်ကိုလုံတဲ့နဲ့ကျွန်တော်ရေတရားလေးတစ်ခုဖြစ်ပါတယ်ခင်ဗျာအကယ်၍ဒါဒီနေ့ညပေါ့နော်အကယ်၍ရေတရားအတူတူ live လုပ်လို့ရမယ်ဆိုရင်လည်းဒါတစ်ခါလေးလုပ်လို့ရတယ်အကယ်၍ရေတရား live လုပ်လို့ဒီနေ့ညလုပ်လို့အဆင်မပြေဘူးဆိုလည်းကျွန်တော်နောက်နေ့အားတဲ့အချိန်မှာဒီရေတရားလေးကိုလှုပ်ထားစီကြပါတယ်ခင်ဗျာဒီနေ့ကတော့လက်ဖက်ရေတရားလို့ခေါ်ပါမယ်ခင်ဗျာရေတရားလေးစလုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်လက်ဖက်လေးတစ်ပုဒ်လောက်ပါမယ်ခင်ဗျာလက်ဖက်ကတော့နည်းနည်းလောက်ဆိုအဆင်ပြေတယ်အများကြီးလှုပ်စရာမျိုးမလိုဘူးလက်ဖက်အသားလေးကြည့်ပဲရှာမှာဟိုလက်ဖက်ကကျွန်တော်တို့ CD ဘာတွေနဲ့တုတ်ထားတဲ့ဟာမျိုးမဟုတ်ဘူးလက်ဖက်အစိမ်းလို့ပဲပြောမလားလက်ဖက်အသားလို့ပဲပြောမလားကျွန်တော်တို့ဒီမှာလက်ဖက်အသားလေးတွေသို့မဟုတ်လက်ဖက်အစိမ်းလေးတွေကျွန်တော်လိုအပ်ပါတယ်ခင်ဗျာအဲဒါလေးတွေရပြီဆိုလို့ရှိရင်နောက်တစ်ခုကပုဂံများလေးလိုအပ်ပါတယ်ခင်ဗျာကျွန်တော်ပုဂံများလေးကလည်းကျွန်တော်ကျွေပုဂံလေးဖြစ်ရမယ်ပေါ့နော်ဒီမှာကျွေပုဂံလေးဖြစ်ရမယ်ခင်ဗျာကျွေပုဂံလေးလိုအပ်ပါတယ်ခင်ဗျာပုဂံများလေးကိုတစ်ချက်သတိထားပါကပုဂံများလေးကပေါ့နော်ဟိုတက်တက်ရှင်းရှင်းလေးဖြစ်ရမယ်ဒါလေးဆိုတော့ပိုကောင်းတယ်ခင်ဗျာဘာလို့ဆိုတော့ဟိုမတန့်ရှင်းတဲ့ဟာကြီးလဲဆိုကျွန်တော်ရေတရချီမှာဖြစ်တဲ့တော့ကြောင့်နည်းနည်းအဆင်မပြေမှာဆိုလို့ပေါ့နော်ဆိုတော့ပုဂံများလေးလည်းတစ်ချက်ရပြီလက်ဖက်အစိမ်းလေးတွေလက်ဖက်အသားလေးတွေလည်းရပြီဆိုရင်ဒါရေတရလေးကစပြီးတော့မှလှုပ်လို့ရပါပြီခင်ဗျာရေတရလေးဒါမလှုပ်ခင်မှာကျွန်တော်တို့အပြောသိထားမယ့်အကြောင်းအရာလေးရှိတယ်နံပါတ်1ကကျွန်တော်ဒါဖျားမှာကတ်ပြီးတော့မှဆူတောင်းအောင်မှာအဲဆိုတော့ကိုယ့်အိမ်ကမျက်စောပြားမှာကတ်လုပ်ပြီးတော့မှဆူတောင်းပေးလို့ရတယ်ပြီးတော့ကိုယ့်အိမ်မှာရှိတဲ့သပွဲကုန်လေးပုံမှာအဲသို့မဟုတ်ကိုယ်ကဘာသာကြားတို့ဟိုဘာသာကြားတို့လူမျိုးကြားတို့တခါနေကြမြေကြားနိုင်ငံကြားရောက်နေတာမျိုးတွေဆိုလို့ရှိရင်လည်းကျွန်တော်တို့အိမ်မှာရှိတဲ့သပွဲကုန်လေးပုံမှာကတ်လုပ်ပြီးတော့မှဒါဆူတောင်းလို့ရတယ်ပေါ့နော်ဒီရေတရားလေးပါခင်ဗျာနော်ကဲအဲ့ဒါဆိုရင်ရေတရားလေးစပြောအောင်ပါခင်ဗျာရေတရားလေးစလုပ်ဖို့အတွက်ဆိုလို့ရှိရင်ရေတရားလေးစလုပ်ဖို့အတွက်ဆိုလို့ရှိရင်လက်ဖက်အသားလေးလိုအပ်တယ်ပြီးရတယ်ကျွန်တော်တို့ပုဂံပြားလေးလိုအပ်တယ်ကျွေးပုဂံလေးဖြစ်ရပါမယ်ခင်ဗျာကျွေးပုဂံလေးဘက်မှာကျွန်တော်ဆော့ပေးနေတဲ့စာလေးရေးပေးရမှာပါရေးပေးရမယ့်စာလေးကတော့ကျွန်တော်တို့ငွေဝင်ပါစေဆိုပြီးတော့မှစာလေးရေးရမှာဖြစ်ပါတယ်ခင်ဗျာဆိုတော့ကျွေးပုဂံလေးပေါ်မှာငွေဝင်ပါစေလို့စာလေးရေးလိုက်ပါရေးပြီးသွားပြီဆိုတာနဲ့ဒီငွေဝင်ပါစေဆိုတဲ့ကျွန်တော်တို့ငွေဝင်ပါစေဆိုတဲ့ရေးထားတဲ့ပေါ်လေးကနေပြီးတော့မှဒီလက်ဖက်လေးတွေကိုကျွန်တော်တို့ပုံပေးရမှာဖြစ်ပါတယ်ခင်ဗျာလက်ဖက်လေးလိုလေးပုံပေးရကျွန်တော်လေးလိုကျွန်တော်လေးကျွန်တော်လေးပုံပေးရလက်ဖက်လေးတွေပုံပေးရအောင်ဖြစ်ပါခင်ဗျာလက်ဖက်ကကျတော့အများကြီးမလိုဘူးခင်ဗျာလက်ဖက်လေးကနည်းနည်းလေးပဲလက်ဖက်လေးကဒီလိုပုံစံလေးဖြစ်ရင်ရပြီအဲဒါဆိုလို့ရှိရင်ဒီမှာအောက်မှာကကျတော့ကျွန်တော်ဒီမှာငွေဝင်ပါစေဆိုပြီးဒီမှာစာလေးရေးထားပေးတာရှိတယ်ပြီးရင်ဒီပုံကနေမှကျွန်တော်လက်ဖက်လေးတွေပုံထားတာရှိပါတယ်ခင်ဗျာဆိုတော့ဒီပုံစံလေးပါခင်ဗျာဒီပုံစံလေးရပြီဆိုတာနဲ့ကျွန်တော်တို့ဒါရေတရားလေးစလုပ်လို့ရပြီမိမိအိမ်ကမျက်စောဖေးရမှာဒီပုံစံလေးဒါလက်ဖက်လေးတွေရှိမယ်အောက်ကငွေဝင်တဲ့စာလေးဆိုပြီးစာလေးရေးထားရှိမယ်ပြီးရနဲ့ကိုယ့်အိမ်ကမျက်စောဖေးရမှာဒါကတ်လုပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာမိမိအိမ်မျက်စောဖေးရမှာကတ်လုပြီးတော့မှဒါငွေကြီးနဲ့ပတ်သက်လို့အဆင်ပြေပါစေဆိုတဲ့အကြောင်းငွေကြီးလက်လာပါဒိုးပါပါ
ီဆိုရဲအကြောင်းဒါဆူတောင်းပေးရအောင်ဖြစ်ပါတယ်ခင်ဗျာကိုယ့်ရဲ့အိမ်ကမျက်စောဘုရားမှာကတ်လို့ပြီးတော့မှဆူတောင်းအောင်မဖြစ်တဲ့အတွက်ကြောင့်အိမ်ကဘုရားကန်းထဲမှာတနင်္ဂနွေလောက်မှာသပွဲကုန်လေးထားပြီးတော့မှလုပ်လို့ရတယ်ကဲကိုယ်ကဘာသာကြားတွေပဲဖြစ်မယ်ဆိုလဲကိုယ့်ရဲ့အိမ်မှာရှိတဲ့သပွဲကုန်လေးအဲကန်းကသပွဲကုန်လေးပေါ်မှာဒီရတရားလေးလုပ်လို့ရပါတယ်ခင်ဗျာဒီရတရားကလည်းဒါနံပါတ်3ငါးလပိုင်းထဲမှာလုပ်ကိုလုပ်တဲ့ဒါတတိယမြောက်ရတရားလေးဖြစ်ပါတယ်ခင်ဗျာနံပါတ်1ကလိမ္မော်ရည်နဲ့ကျုပ်နဲ့ရတရားနံပါတ်2ကကျွန်တော်တို့ကော်ဖီနဲ့စာအုပ်နဲ့ရတရားနံပါတ်3ကကျတော့ကျွန်တော်တို့ဒီမှာလက်ဖက်ရတရားလက်ဖက်ရတရားလို့ပဲခေါ်ရမှာလက်ဖက်ရတရားပါခင်ဗျာဆိုတော့ဒါလေးပါခင်ဗျာဒီရတရားလေးဒါမိတ်ဆွေတို့နောက်နေ့မှာရတရားလေးဒါဒီရတရားလေးကိုမဖြစ်မနေရအောင်လေးလုပ်ထားပေးပါခင်ဗျာလက်ဖက်ကကျတော့ CD by design ထားတာမျိုးမဖြစ်ရအောင်နော်လက်ဖက်ကလက်ဖက်အသားလေးဖြစ်မယ်ဆိုလို့ရှင်ပို့ပြီးတော့မှအဆင်ပြေပါလိမ့်ခင်ဗျာလက်ဖက်ဆိုတော့ကကျတော့ तू ကနဝင်းကနတ်ပါ तू ကိုးကနတ်ရလက်ဖက်ပေါင်းလိုက်မယ်ဆိုကိုးကနတ်ပေါ့ဗျာလာဆိုတော့ပုံလို့နဲ့လေးဖက်ဆိုတော့ဂျာတာပြီးနဲ့ငါလေးနဲ့ငါနဲ့ပေါင်းကိုးဒါလိုလေးဖြစ်ပါလိမ့်ခင်ဗျာโอเคအဲ့ဆိုမိတ်ဆွေဒီလက်ဖက်ရရရပြီနော်မရှင်းတာမရှိဘူးမလားမရှင်းတာမရှိဘူးเนาะအဆင်ပြေနေเนาะလက်ဖက်ရတယ်ရပြီเนาะလွယ်လွယ်လေးပဲเนาะဒီမှာချွေပကံများလေးပုံမှာငုံဝင်ပါသေးလို့ဆော့ပင်လေးနဲ့စာလေးရည်ပြရတယ်လက်ဖက်လေးဒီပုံကနေအုပ်ထားလိုက်စာလေးကိုတော့ပြရအောင်ပါเนาะဒီမှာစာလေးကိုတော့ပြရအောင်ပါမယ်ဒီလိုလေးအုပ်အောင်ပါခင်ဗျာအုပ်ပြီးတော့မှကျွန်တော်တို့ဖျားမှာကတ်ပြီးတော့မှဆူတောင်းပြရမှာပါခင်ဗျာဒါလေးပဲခင်ဗျာရတယ်လေးရိုးရှင်းတယ်လွယ်ကူပါလေခင်ဗျာအားလုံးနဲ့အဆင်ပြေမယ်လို့ကျွန်တော်ယူဆပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာဖဲချိန်လောက်ရမနေတဲ့အချိန်ကကျတော့ကျွန်တော်ဖျားမှာကတ်ရမှာဖြစ်တဲ့တော့မနေ့ခင်းပိုင်းဖြစ်ရင်ရပြီခင်ဗျာအဆင်ပြေတယ်မနေ့ခင်းပိုင်းဖြစ်ရင်ရပြီဝါဝါမင်္ဂလာပါခင်ဗျာအမှတ်ထားပါခင်ဗျာမိတ်ဆွေတို့ရာဖျားပါခဲ့တဲ့ရေတရားတွေမများအကုန်လုံးကအချိန်နေနေ့တွေဆိုတာလို့လူဖို့အတွက်ကနည်းနည်းလေးရှားတယ်ဗျာဒီလားဘာလို့ဆိုတော့ကျွန်တော်ဖျားရေတရားလောက်တာလीနော်ကျွန်တော်ဓာတ်ရေတရားဆက်ထဖျားရေတရားလောက်တာဖျားရေတရားလောက်တာဖြစ်တဲ့အတွက်ကြောင့်ဖျားမှာကက်လူစူတောင်းရတာဒါမျိုးတွေမများအကုန်လုံးကဖျားရေတရားဖြစ်တဲ့အတွက်ကြောင့်ဘာမှကန့်သက်ချက်တွေစီးတွေပေါင်းတွေတိတ်မရှိအဲ့လိုမျိုးဆိုတော့ကိုကကိုအထင်းတဲ့အချိန်လေးမှာကိုစိတ်ပါလက်ပါနေဖြစ်တဲ့အချိန်မျိုးလေးမှာကျေရာလေးလောက်တာပိုကောင်းတယ်အလုံးမမဟုတ်ဖဲနဲ့ဆိုလို့ရှိရင်ပြောပါဘယ်အချိန်တို့ဘယ်နေ့တို့ဘာလို့ဆိုဟောဗျာဒီနေ့ကကျေရာမလုပ်လိုက်ရအောင်ကြော်သွားပြီနောက်အပတ်ကိုစောက်ရအောင်မယ်တို့အဲတို့ကိုရေရာလောက်ရမယ့်အချိန်မရောက်တယ်လို့ထိုင်ဆောင်နေရတာမျိုးတွေဖြစ်တယ်ဗျာဒီလားကျွန်တော်ပြောရတယ်အဲကျွန်တော်ရေရာလေးလည်းလုပ်ဆရာလေးရှင်နေတည်လို့ပါအလုံးကျေးဇူးပြပေးတင်ပါတယ်ခင်ဗျာ